ာမျိုးမထောင်ခြင်းဘူးပေါ့နော်ဒါမာနာကြီးကလည်းမဟုတ်ဘူးဒါပေမဲ့မထောင်ခြင်းလဲထောင်ရတာမဟုတ်တယ်ဖြစ်နေတာလို့အလုတ်ကလည်းလုတ်ချင်တယ်ကျောင်းဝါကြပါလုတ်နိုင်တယ်ဟုတ်တယ်ပေမဲ့လုတ်စရာအလုတ်ကဘူးမရှိတာလို့ကဲကတည်းကမရမကောင်းတာနဲ့ကြာပါအလုပ်လည်းဟိုဟာလို့ခေါ်မဲ့သူလည်းမရှိပါဘူးအလုံငါးကိုင်ကလည်းအဲဒီသမီးလေးကလည်းအခုအတာစိတ်ဖောက်နေတော့ငိုတော့ကတော့ဆေးကလည်းပြန့်နေတော့အတာပိုးပူပြီးတော့သိုးသိုးနေတော့ဇီဝကူတာမှုဘိုင်းကလည်းလိုအပ်နေတာလည်းဖြစ်ပါတယ်အချိန်တွေကလည်းငိုတာကသူများပြီးသူများကတော့ဓာတီဒီနဲ့လည်းကနေရပါတယ်ဓာတီကြတဲ့ရှိတာလေးနဲ့ရောင်ရက်တဲ့တည်းပြီးတခါတည်းကြလည်းမနဲ့တာသာပြီးညတာနဲ့တခါတည်းတဲ့တဲ့ကြွယ်တွေမပါဘူးလုံသားကင်သားတဲ့အမေကြီးကိုကြောကြတယ်ပေးကြတယ်သူတို့ခမရှိလို့မဟုတ်ဘူးတထောင်ရှိရင်9000လူကြ2000လူကြ1000လူကြသူတို့ခမအားခဲပြီးတော့လဲမစားနိုင်အမေကြီးတို့ကမလုံနိုင်မကင်နိုင်တော့အသက်ကြီးတော့လူရှာကြတယ်ကျမတို့မှာကျမရဲ့တော့မကောင်းပါဘူးဖြစ်။မကောင်းတဲ့ကြားကစောစောကတော့အိမ်သားကလည်းအလုံးကိုကိုင်းနေကြတာအကုန်လုံးလုံငန်းဖြစ်တယ်။ကိုရရရဥလူရောနိုင်ငံကြီးမကောင်းတာရောကိုလိုဖျားနာနေရရောတော့ကိုဆိုးတယ်။သွားဖို့နေတယ်လည်းတော့ဆက်ဆက်ဖြစ်လာတယ်။ကိုစေကစေကနေရလည်းမဖွင့်တော့ကိုဆိုးတာပေါ့။သွားနေကြစေကနေသွားကြည့်တယ်မဖွင့်ဘူး။မဖွင့်တော့ဒီလိုစေမီတို့လေးနေလည်းပေါင်းလိုက်ယူလိုက်တော့ကိုပြီးအားလည်းရောက်တယ်။ကျမတို့စလိတ်လိုက်ပါတယ်စလိတ်လိုက်တာလည်းကိုကစလိတ်ဆိုင်ကလည်းရက်ကန်းသားမရှိပါနဲ့အိမ်သားကလည်းလုံးရောင်းပါတယ်ရက်ကန်းသားမရှိပိတ်ထားတယ်ဒီပြည့်လုံးကလုံးမဲ့သူတို့လည်းယောဂတွေကြောင့်ပန်းရောင်းမဲ့လောက်တယ်လည်းရောင်းလို့မရယောဂတွေကြောင့်မနော်တချို့ကလည်းယောဂတွေကြောင့်ကြာတာရောင်းလို့လည်းမရဘူးကျမကမိသားစု6ယောက်ရှိရအောင်ခုကြတော့ကျမအိမ်လားတော့ကိုရိုက်တယ်ကျမကဘလုံးကဘိုးကဝဲတယ်သမီးလေးကတော့ကုန်းကုန်းဆိုင်မှာလောက်တာကကုန်းကုန်းဆိုင်မှာလောက်တာလည်းတရက်9000ရတယ်ခုကြတော့တောက်ကွယ်လည်းလုံးမဖြစ်သမီးလေးကလည်းနှစ်နှစ်9000မှရတဲ့ဟာကိုပကြီးနဲ့ဆိုတော့ကြတော့ဒီနေ့မှ2000ပဲရတော့တာလုံးမရှိတော့လား2000ရရရသလားလုံးရတော့ဘောနော်ဘောရတာကကြာခုအဲ့2000ကလည်းအဲ့2000ကိုခိုင်းမဲ့လို့ရှိတော့လို့တိုင်းတိုင်းမဲ့ခုနားနေရကျွန်တော်ကတော့ပွဲရောက်တခုမှပုံထမ်းနေပေါ့ဗျာအဲ့တော့ဆိုတော့8000နဲ့တောင်းရတယ်မှရတယ်အဲ့တော့ဆိုမိသားစုစားဖို့နေစင်ပြေတာပေါ့ဗျာအခုဆိုရင်ကျွန်တော်တို့တရက်ကိုတရက်ကိုကျွန်တော်တို့8000ပတ်ဝန်းကျင်ရနေတဲ့လောက်ကလည်းနောက်ပိုင်းမှာရောင်းဝယ်တွေတိတ်ဆင်းမပြေတော့ကြတရက်ကိုမှ3-4000လောက်ပဲရတော့ပါတယ်ဒီမှာကိုဗစ်ရောဂါကူးစက်မှုတွေပုံပုံများလာတော့ကျွန်တော်တို့လုံးရုံနဲ့အချိန်ကန့်သတ်မရှိပိတ်လိုက်တာဖြစ်တဲ့ကျွန်တော်တို့လုံးလက်မဲ့ဖြစ်တော့ဒီပွဲရုံနဲ့ပိတ်ထားတော့လေကျွန်တော်တို့ရရလုံးရှာလုံးမယ်ဆိုကြလေလုံးရလေထုံနီးတူပါပဲကိုဗစ်နဲ့အကြောင်းမို့လို့အကုန်လုံးကလုံးရပုံနာနေရအဲ့ဒါကြောင့်မို့ကျွန်တော်တို့အခုဆိုရင်မိသားစုခက်ခဲတွေဖြစ်နေကြတော့ကျွန်တော်တို့အလံပြူထောင်ရတဲ့အချိန်တွေရောက်နေပါတယ်ကျွန်တော်တို့အစီလာစီရှေးလာတဲ့အကောင်အလံပြူအလံဝါတွေဥယျာဉ်ဥယျာဉ်တွေတို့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 လာမယ်ဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ဘက်ကရက်စီလေးလေးမနိုင်ဝင်နေဖြစ်လေဖြစ်လာနိုင်ပေါ်ရရှိတယ်ပေါ့
ဒီအခက်ခဲကြီးဘာကြောင့်ဖြစ်တယ်လဲဆိုတော့စနစ်မှားကြီးတစ်ခုကိုစနစ်ကောင်းအောင်မတည်ဆောက်နိုင်တဲ့ရုပ်တော့အခုအခက်ခဲကြီးကိုပြေးလဲကြော်လွားဖို့မလွယ်ဘူးပေါ့ဗျာအဲ့ကြတော့ပြည်သူအချင်းချင်းစီးနဲ့ကန်းနဲ့စနစ်နဲ့ဒီမတ်တပ်လက်စလူချင်းကွာဒီစည်းကမ်းလေးလိုက်လာရင်စနစ်မှတစ်ခုအမြန်ပေါ်ပေါက်အောင်ငင်းငင်းညာညာဒီအခက်ခဲကြီးကိုတွန်းလာကြမယ်ဆိုရင်မကြခင်မှာကျော်လွှားနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ရတယ်လမ်းကြည့်ဆောင်ပြီးထောင်ခိုင်းတယ်ပေါ့နော်ဆောင်ထောင်ပြီးစားနေကြပါတယ်ဒါပေမဲ့ကျမတို့ကအဲ့လိုမျိုးသူများကိုလည်းအားလည်းမကိုးရင်ကျင်ပါဘူးကိုယ်လုံးငန်းလေးနဲ့ကိုဖြစ်ချင်တာပေါ့နော်ဒီခေဆိုးကြီးကလည်းမမြတ်ပြီးတည်ချင်တာပါကြီးကျမတို့လည်းကြက်တက်တွေလည်းတွေးလာပါတယ်ဒါပေမဲ့ကိုဟောက်ကိုကိုးရင်ပဲမလို့လုပ်တယ်လည်းမရှိတော့ကြဘူးလုံးမလည်းဖြစ်မဖြစ်ဘူးလေလမ်းကြည့်ထောင်ရမယ်သဘောမျိုးသူကဖြစ်နေပါတယ်အမကဲဆိုရင်ကျွန်တော်တို့လည်းလမ်းကြီးမထောင်ချင်ပါဘူး။ကိုကကိုကိုပြီးတော့မိသားစုစားဖို့နေရို့ပြင်ဖြည့်ချင်းပြင်ပါလေ။ဒါပေမဲ့ကျွန်တော်တို့လောက်ကိုင်းနေရဘလို့မှအဆင်မပြေတဲ့အတွက်ကြောင့်ကျွန်တော်တို့လမ်းကြီးထောင်ခဲ့ရတယ်။အခုလိုလမ်းကြီးထောင်ထားတဲ့အချိန်မှာတော့ကျွန်တော်တို့လူရှင်တွေလာရောက်လူတန်းတာတွေရောရှိပါတယ်။လူတန်းတာတွေကတော့ကျွန်တော်တို့မိသားစုတွေကခဏတာတော့အဆင်ပြေတာပေါ့ဗျ။ရေရှည်မှာဆိုတော့အဆင်ပြေဖို့ခက်ခဲတာပေါ့။